ခင်လေးစားအပါတော့ Sky နဲ့ရုပ်တံကိုကြည့်ရှုနေကြတဲ့မိဖပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်။မိဖပြည်သူများရှင်ဒီနေ့ကတော့2015ခုနှစ်ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့ပဲဖြစ်ပါရရှင်။အခုကျမတို့ Sky နဲ့အတူတူဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့ရန်ကင်းမြို့နယ်ရန်ကင်းကလေးစုံမှာကျမပြုလုပ်မယ် Cheers for Charon လို့အမည်ရတဲ့ပရာဟိတပွဲလေးကိုရောက်ရှိနေတာပဲဖြစ်ပါရရှင်။ယခုကျမပြုလုပ်တဲ့ပရာဟိတပွဲကလည်းကလေးတွေအတွက်စေဝါတွေနဲ့လိုအပ်တဲ့နေရာတွေမှာအသုံးပြုနိုင်ဖို့အတွက်ရန်မုံငွေရှာဖွေပေးအပ်ခြင်းနဲ့စေယုံတက်ရောက်ကူတာနေရတဲ့ကလေးတွေရဲ့စိတ်တွေချီးလင်းပျော်ရှင်စေဖို့အတွက်ကျမပြုလုပ်ပေးတဲ့လူငယ်ပရာဟိတပျော်ဝဲရှင်မွေးလေးပဲဖြစ်ပါရရှင်။ပရာဟိတပျော်ဝဲရှင်မွေးအခမ်းအနားကိုလည်းအစီအစဉ်၅ရက်နဲ့ကျမပြုလုပ်တော့မှာဖြစ်တယ်လို့သိရပါရရှင်။အစီအစဉ်၁အရာယခုကျမပြုလုပ်နေတဲ့ Cheers for Charon ပရာဟိတပွဲကိုဦးအောင်ကျော်ဦးမဟန်နီဦးကိုအောင်တန်းကိုတို့မှဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့ပါရရှင်။အစီအစဉ်နှစ်အရာတောင်ဝင်းရှိပုဂ္ဂိုလ်တဦးဖြစ်တဲ့ဦးစိုးပိုင်က Cheers for Charon ပရာဟိတပွဲအတွက်အဖွင့်အမှားစကားပြောကြားပေးခဲ့ပါတယ်ရှင်။ကျော်ရှင်မှုတွေမှတ်တရဖြစ်စရာတွေကြည်နူးစရာတွေပေါ့နော်ကျွန်တော်အားလုံးစုဝေးပြီးတော့ဒီနေရာကိုရောက်ရှိလာရပါတယ်။အစီအစဉ်၃အရာ Santu on Group of Company မှာ Director မနွေထွေးကလည်းယနေ့ CFC ပွဲကိုပောင်းဝင်ကူညီဖြစ်ပုံနဲ့လူငယ်ပရာဟိတစိတ်အကြောင်းကိုပြောကြားပေးခဲ့ပါတယ်ရှင်။ရာဟီတာစိတ်တစ်ခုတည်းနဲ့ပဲကိုတက်နိုင်တဲ့အပိုင်းကနေအားတက်တရောကူညီနေကြတဲ့လူတွေပဲဖြစ်ပါတယ်။အစီအစဉ်လေးအရာယနေ့ကျင်းပတဲ့ CFC လူငယ်ပရာဟိတအဖွဲ့ကိုဦးဆောင်စီစဉ်တဲ့မဟန်နီဦးမှလည်းယခုလိုအောင်အောင်မြင်မြင်ကျင်းပနိုင်ဖို့အတွက်ပါဝင်ကူညီခဲ့ကြတဲ့တငယ်ချင်းများမိတ်ဆွေများကိုလည်းကျေးဇူးတင်စကားပြောကြားခဲ့ပါတယ်ရှင်။ပရာဟိတာစိတ်ဆိုတာလူငယ်လူကြီးမေးပါဘူးရှင်။ပရာဟိတာစိတ်ရှိတဲ့လူတိုင်းကပေကန်းလူရန်ကျင်တဲ့စိတ်ရှိမှာပါပဲရှင်။ဒီပွဲလေးကိုဘယ်လိုစီစဉ်မိတာလဲဆိုတော့ဟို idea ကဟုံးငင်းငယ်လေးอ่ะဟိုတခုခုလိုမျိုးပရာဟိတာနဲ့ပတ်သက်လို့ရှင်ညီမအရင်ကတည်းကအရင်စိတ်အားထက်သန်ခဲ့ပါတယ်ဟိုအသက်ကြီးလာတဲ့မြတ်တခုခုလုပ်မယ်ဆိုရည်ရွယ်ချက်ကဟိုးအရင်ကရှိခဲ့တာပါဒီပွဲလေးလုပ်မယ်ဆိုရင်ပထမတော့ညီမတနိုင်ပေါ့နော်လုပ်မယ်ဆိုပြီးတော့အဲ့လိုခလေးရောက်ပေါင်း50လောက်ကိုပဲနိုင်တဲ့တောင်တော့တနိုင်50ဆိုလုပ်မယ်ဆိုရည်ရွယ်ချက်နဲ့လုပ်ဖြစ်တာပါမထင်မှန်ပဲနဲ့ Facebook မှာကြွန်လာလိုက်တဲ့အခါမှာ attention တွေအများကြီးရခဲ့ပါတယ်အဲ့ဒါကြောင့်မလို့ပွဲလေးဟာဆိုတော့အခုဆိုရင်အောင်မြင်မြင်နဲ့ဟိုလူသိများရဲ့ပွဲလေးတပွဲဖြစ်လာနိုင်ခဲ့ရပါရှင်။အမ်နံပါတ်1ဘာဖြစ်လို့ကလေးတွေကိုရွေးချယ်ပြစ်တာလဲဆိုတော့ညီမမရှင်တော့အကိုတယောက်ရှိခဲ့ဘူးပါ။အကိုကငငယ်တော့ခဏခဏနေမကောင်းဖြစ်ခဲ့။အဲသူနေမကောင်းဖြစ်တိုင်းဟိုသူ့ရဲ့ဝေဒနာတွေအကုန်လုံးညီမကိုရင်မရရှိတော်ညာလည်းပဲစိတ်ဝေဒနာတွေအကုန်လုံးညီမနားလည်ပေးခဲ့။အဲ့တော့ညီမအကိုဟိုအရန်ကိုချင်းစာရမ်းမိခဲ့ပါတယ်။နောက်ပြီးတော့ဟိုလူဆိုတာကိုချမ်းမာမှစိတ်ချမ်းသာလို့စိတ်ချမ်းသာမှလည်းကိုချမ်းမာမှာပါ။အဲ့တော့ဒီပွဲလုပ်ခြင်းအပြင်ကလေးတွေကစိတ်ချမ်းသာစိတ်ချမ်းသာကြမှာပါအဲ့တော့ဟိုသူတို့စိတ်ချမ်းသာခြင်းအပြင်သူတို့ရဲ့ဝေဒနာတဝက်တက်တာသွားမယ်လို့ညီမယုံကြည်ပါတယ်ရှင်ဒီနေ့တနင်္ဂနွေနေ့လည်းဖြစ်တယ်လွတ်လပ်ရင်းနေ့လည်းဖြစ်တဲ့အကြောင်းမလို့ကလေးဆိုတာလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါရှိကြပါတယ်အကြောင်းမလို့အကုန်လုံးနဲ့အတိတ်ပဲလည်းတက်ဆိုင်နေတဲ့အကြောင်းလွတ်လပ်ရင်းနေ့ကိုရွေးချယ်ခဲ့တာပါရှင်အစီအစဉ်၅အရာယခုပရာဟိတပွဲကိုတက်ရောက်လာတဲ့ရုပ်ရှင်နဲ့ဗီဒီယိုသစ်ဆောင်အကယ်ဒမီဦးခန့်စီသူမှလည်းအမှတ်တရစကားကိုပြောကြားပေးခဲ့ပါတယ်ရှင်လောကနဲ့ပါပြီးတော့ကူညီခွင့်ရတဲ့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့အဓိကအကုန်လုံးတာဝန်တော့ခွဲပြီးယူတာပါခင်ဗျာကျွန်တော်တာဝန်တစ်ခုတည်းတော့အသေးသက်ယူထားတော့မဟုတ်ပါဘူးကျွန်တော်ကြားကဏ္ဍတွေနဲ့တော်လီမိုးစာလိုက်လုပ်ပေးနေရပါခင်ဗျာဒီလိုနှစ်တနည်းရဲ့ပထမဆုံးအပတ်မှာပဲလွတ်လပ်ရေးနေ့မှာဒီလိုလာလုပ်ပေးရတဲ့အတွက်ဝမ်းသာပါတယ်ပျော်လဲပျော်ပါတယ်ကောင်းလဲယူမိတာကလေးတွေအတွက်ကတော့ကျွန်တော်ဒီအောက်မှာဆိုရင်ဟို Happy World လို့ဟိုပျော့ပျော့ကြီးကစားခွင့်တွေအေးပြီးတော့ဟိုတဲနဲ့ Beach တွေပါတယ်လောက်ထားပေးပါတယ်ပြီးတော့နောက်ပြီးတော့ကျွန်တော် World Day ကိုလည်းဝင်ပြီးတော့ဟိုလက်ဆောင်ပစ္စည်းလိုက်ပေးဖို့လည်းအစီအစဉ်ရှိပါတယ်ဒီနေ့အတွက်ဆိုရင်တော့ဟိုမြက်လက်ဆရာပါမယ်အရုပ်လုပ်ပေးရဘူပေါင်းအရုပ်လုပ်ပေးရလူတွေပါမယ်မြန်မာ Clown Doctor ဆိုပြီးတော့ကျွန်တော်လိုပဲ Pre-AID လူငယ်အဖွဲ့ကလည်းကလေးကိုလိုက်ပြီးတော့ဖျော်ဖြေပေးမှာပါပါခင်ဗျကျွန်တော်ဟိုလူငယ် UI လုပ်တဲ့ဘွဲဖြစ်တဲ့အတွက်ညာအောင်တော့ကျွန်တော်ဟိုတငယ်ချင်းတွေအကုန်လုံးမြန်မြန်ဆန်ဆန်လုပ်ပေးရလူတွေလာပေးရလူတွေအကုန်လုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ယခုပြုလုပ်နေတဲ့ပရာဟိတပွဲလေးမှာအစားအသောက်ဆိုင်ကနေဖွင့်လှစ်ရောင်းချပြီးရရှိလာတဲ့ငွေကြေးတွေကိုလည်းကလေးစင်ုံကြီးကိုပြန်လည်လှူဒန်းတော့မှာဖြစ်တယ်လို့သိရပါတယ်ရှင်။မိဘပြည်သူများရှင်အခုကျမတို့ Sky နဲ့အတူတူဖွဲ့သားတွေရိုက်ကူးတင်ဆက်ပေးခဲ့တဲ့ Cheers for Charon ပရာဟိတပွဲလေးကိုကြည့်ရှုခြင်းဖြင့်ကျေနပ်အားရလိမ့်မယ်လို့လည်းမျှော်လင့်မိပါတယ်ရှင်။ဆက်လက်ပြီးတော့လည်းကျမတို့ Sky နဲ့အတူတူဖွဲ့သားတွေဟာအသည့်အသည့်သောအစီအစဉ်ကောင်းများကိုထပ်မံပြီးတော့ရိုက်ကူးတင်ဆက်ပေးသွားပါဦးမယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့မိဘပြည်သူညီကိုမောင်နှမများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။